မင်္ဂလာပါရှင်ကျမတို့ခိုင်ပန်နူပါဒီဗီယုံမြင့်တန်ကြားရဲ့ညနေ၄နာရီအချိန်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါမြမသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါရှင် ရှင်နီမြို့နယ်မှာနိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနကိုတိုးချဲ့ဖွဲ့စည်းဖို့နိုင်ငံတော်သမ္မတကပြည်ထောင်စုလွှတ်တော်မှအဆိုတင်သွင်းခဲ့ပါတယ်ဒီသတင်းကိုရောဆရာချန်ရေးကပေးပို့ထားပါတယ်ရှင်သမ္မတဦးသိန်းစိန်အဆိုအရလက်ထက်ကဝန်ကြီးဌာနသုံးဆယ့်ခုအထိရှင်းချဖွဲ့စည်းခဲ့ပါတယ်ဝန်ကြီးဌာနနှစ်ဆယ့်လေးခုအထိရှင်းချဖွဲ့စည်းခဲ့ပါတယ်ဝန်ကြီးဌာနတွေရှင်းချခ
ဒီကနေ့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 
ဆိုတော့ဒီလိုမှန်မှန်ကန်ကန်စမ်းစစ်တုံးတက်အကဲဖြတ်ပြီးတော့လိုအပ်တဲ့ပြုပြင်ပြောင်းလဲမှုတွေเนาะဒေသနဲ့လူတွေလဲမဲ့ပြောင်းတဲ့လူတွေပြောင်းမယ်ဒါပြီးတော့ပြုပြင်ပြောင်းလဲတဲ့မူဝါဒပိုင်းလုံကြီးလုံဟန်ပိုင်းတွေကိုပြုပြင်ပြောင်းလဲပြင့်မယ်အဲ့ဒီလိုလုံနိုင်မှသာဖြင့်ကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီအပြောင်းလဲမှာเนาะအစိုးရကောင်းပြီးတော့ပြည်သူလူထုရဲ့ဆန္
ဒီကနေ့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 
เนาะตะแยกสังเวยยามะวุฒิฐานะนี่เนี่ยปองไส้สังเวยยามะวุฒิฐานะนี่เนี่ยลึกไก่หมู่อณีฐานะเนี่ยยะชิผิดบ่ล่ะแม้ชิวะไอ้เสยวุฒิติดกาเลยเวยวุฒิฐานะติดกาเลยเวตุ้ยเนี่ยลึกไก่แม้อ่ะบาเลยตะชาสิบีดานี่เนี่ยเนาะบลูปูป้องส่งเหยชิงอาภิနိုင်ငံတော်ရည်ရွယ်ချက်ဖြစ်တဲ့ชิวะไอ้เจ็ดเนี่ยบลูดูเต็มหมู่กุนญีนายแม้สรว่าเหรอมีกุญญะเนี่ยดูซะรู้နိုင်ငံเนี่ยปิดูกะสร้างจิอยากมาเลย 2019ခုနှစ်မတ်လ16ရက်နေ့ကနိုင်ငံတော်တမရဟောင်းဦးတင်ကျော်ကပြည်တော်စုလွတ်တော်မှာဝန်ကြီးဌာနသုံးဆယ့်ခုကနေ26လေးခုထိလျှော့ချဖို့တင်သွင်းအတည်ပြုခဲ့တာဖြစ်ပါတယ်။လက်ရှိတမရဝင်းမြင့်ကတင်သွင်းတဲ့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနကိုဖွဲ့စည်းဖို့ပြည်တော်စုလွတ်တော်ကိုယ်တိုင်ရဲ့သဘောထားကိုအနုသမာဆက်ငါးရက်နေ့မှာဆွေးနွေးတိုင်ပင်ကြမ
Organization of Economic Development and Cooperation ကိုပူးပေါင်းပြီးတော့အာဆီယံဒေသတွေမှာရှိတဲ့အဆက်အမီလုပ်ငန်းတွေမှာအမျိုးသမီးတွေဦးဆောင်တဲ့လုပ်ငန်းများဖွံ့ဖြိုးဆေးရေးအလုံအုံဆွေးနွေးပွဲကိုနိုဝင်ဘာလ12ရက်နေ့ကမင်းသမားလမ်းမှာရှိတဲ့အသေးစားနဲ့အလက်စားလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးဌာနမှာကျင်းပခဲ့ပါတယ် ဒီလုံလုံဆွေးနွေးပွဲမှာတော့လုပ်ငန်းခွင်မှာအမျိုးသမီးတွေပုံမှန်ဝင်ရောက်လုပ်ကိုင်နိုင်ဖို့လုပ်ငန်းခွင်မှာလိုအပ်တဲ့စွမ်းဆောင်ရည်တိုးတက်ဖို့နဲ့အမျိုးသမီးတွေအတွက်လိုအပ်တဲ့ငွေကြေးပံ့ပိုးမှုစတဲ့အကြောင်းအရာတွေကိုဆွေးနွေးသွားမှာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံရဲ့အသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းခွင်မှာဝင်ရောက်လုပ်ကိုင်နေတဲ့အမျိုးသမီးတွေက 40%ရာခိုင်နှုန်းလောက်ပဲရှိပြီးတော့အောင်မြင်တဲ့အဆက်အမီလုပ်ငန်းရှင်အမျိုးသမီးတွေက 30%ရာခိုင်နှုန်းလောက်သာရှိတယ်လို့ဆိုပါတယ်။ အသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းအများစုကတော့အထည်ချုပ်လုပ်ငန်း၊အချို့ရေးလုပ်ငန်းနဲ့အိမ်တွင်းဖက်နယ်လုပ်တဲ့လုပ်ငန်းတွေကအများဆုံးဖြစ်ပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်တင်းရှောင်သွားတဲ့သူတွေကိုနိုင်ငံသားဖြစ်ခွင့်ရှောက်ထားခွင့်ပြုမဲ့အပြင်လုံခြုံရေးနဲ့စာဝန်တွေရေးကိစ္စတွေကိုပါတာဝန်ယူနိုင်အောင်ပြင်ဆင်ပြီးသွားပြီလို့မြန်မာအစိုးရကပြောဆိုလိုက်ပါတယ်။ဒ
땡치 도카 때리리가마 도카 때 나타나고 프라마우소 떠오르네 니마나이안 밖고 라메 노웨마 상하야니가 사비 변래 락칸 떠오메로 노웨마 세테니가 비로케레 변래 락칸이 케이사네 빠따비 드레인사 신랭부에마 루무웨난 개세이네 변래 니야 차라의 원지타나가 비라소 원지 도타 원메이가 벼소 라이바레 တဖက်နိုင်ငံကပြောင်းဝင်လာမဲ့သူတွေအတွက်
ဒီတိုင်းနဲ့စာဝန်ကြီးကိစ္စတွေအပြင်ဖန်ကွဲရရှိစနှစ်ခုနဲ့နိုင်ငံသားဖြစ်ခွင့်ဥပဒေအရနိုင်ငံသားဖြစ်ခွင့်ကိုပါရှောက်ထားခွင့်ပြုမှာဖြစ်ပြီးဒီလူတွေကိုမောင်းတော့ဒေသအတွင်းမှာလွတ်လပ်စွာသွားလောက်ခွင့်ပြုနိုင်အောင်အစီအမံတွေအားလုံးဆောင်ရွက်ပြီးစီးသွားပြီလို့ဒေါက်တာဝင်းမြတ်ကြီးကဂရီးပြုပြောဆိုလိုက်တာပါ ပြောတာရန်ရရနိုင်တဲ့ဒီနေ့ညညရရှိတယ်။ဒါကိုကျွန်တော်ဆောင်ရွက်ထားပြီးတာဖြစ်ပါတယ်။ကျွန်တော်လူမှုဝန်ထမ်းကြီးနဲ့ပြည်ညညရရှိတယ်။ဒါကိုကျွန်တော်ဆောင်ရွက်ထားပြီးတာဖြစ်ပါတယ်။ကျွန်တော်လူမှုဝန်ထမ်းကြီးနဲ့ပြည်ညညရရှိတယ်။ဒါကိုကျွန်တော်ဆောင်ရွက်ထားပြီးတာဖြစ်ပါတယ်။ကျွန်တော်လူမှုဝန်ထမ်းကြီးနဲ့ပြည်ညညရရှိတယ်။ဒါကိုကျွန်တော်ဆောင်ရွက်ထားပြီးတာဖြစ်ပါတ
ဖြစ်ပြီး အဲဒီနောက်မှာတော့ လာမိုးကောင် ဂျာစခန်မှာ သူတို့နေအိမ်တွေတိစောက်ပြီးစီးတဲ့အချိန်ထိ တာဝန်ယူပေးသွားမှာပါ ဒါအပြင်ဒီလူတွေကို ကျန်းမာရေးစောင့်ရှောက်မှုတွေအပြင် ဈေးဝယ်လို့လွယ်အောင်လဲ မောင်းနှုတ်ကုန်တယ်ကြီးများအဖွဲ့က ဈေးလာဖွင့်ပေးဖို့စီစဉ်ထားတယ်လို့ပြောပါတယ် ပြန်လဲလက်ခံရေးအစည်းအဝေးကိုတော့မြန်မာဘင်္ဂလားဒေ့ရှ်နိုင်ငံသဘောတူညီချက်နဲ့ဆောင်ရွက်တာဖြစ်ပြီးပြန်လာမဲ့သူတွေကိုတိကျတဲ့သတင်းအချက်အလက်တွေပေးဖို့ထားသလိုရှင်းလင်းတင်ပြမှုအစီအစဉ်လဲလုပ်ခဲ့ပြီးဖြစ်တယ်လို့ဒုက္ခသည်တွေကိုကိုယ်တိုင်သွားရောက်ရှင်းလင်းခဲ့တဲ့နိုင်ငံခြားရေးဝန်ကြီးဌာနနေရန်အတွင်းဝင်ကပြောပါတယ်။တစ်ဖက်မှာရောင်းနေတဲ့ဒီပါရီယာလူတွေကိုကျွန်တော်တ
จโนปีพงอมะคะเหมียจะคันบีเนจ้าวผิวมือเนตันเซ็มเนเทมาชีเรญญญญญญีปินรีมาตัดชีเรอัตัดชินโบแคยินเนเดโลจ้ำมายวนจีฐานะกะอสินคันดาบาระလွေမလာစနေရနေပြည်သူ့လွတ်တော်မှာတည်ရန်စာနာနဲ့တဘာဝပဝန်ကျင်ထိန်းသိမ်းရေးဝန်ကြီးဌာနဒုဝန်ကြီးဒေါက်တာရဲမြင့်ဆွေကတင်ပြသွားခဲ့တဲ့ကျမရဲ့ဝန်ကြီးဌာနရဲ့အစီရင်ခံစာမှာဖတ်ကြားသွားခဲ့တာဖြစ်ပါတယ်။ညဉ့်ညဉ့်နဲ့ထိတွေ့ကြတဲ့အမျိုးသမီး၅ဦးဟာအရေးပြားရာရန်တာတွေအရေးပြားအကွက်တွေဖြစ်ပေါ်လာတာကြောင့်ကြောက်ဖြူခရိုင်စေုံမှာလာရောက်ပြတာကူတာခဲ့ကြတယ်လို့လည်းကျမရဲ့ဝန်ကြီးဌာနရဲ့အစီခံစာအရသိရပါတယ်။ကျောက်ဖြူမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဥပရှင်ကတော့ဒီကနေ့ကျင်းပတဲ့လွတ်တော်မှာတန်စစ်မြင့်ရေးညဉ့်ဉန်းမှုဟာအန်းနဲ့မြေပုံမြို့နယ်အထိပြန့်နှံ့ရောက်ရှိနေတဲ့ဘာကြောင့်ဖြစ်ရလဲဆိုတာကိုစစ်စစ်ဖော်ထုတ်ပေးဖို့မေးခွန်းထုတ်ခဲ့ပါတယ်။ဝန်ကြီးဌာန၅ခုနဲ့ပြည်내အစိုးရတို့ရဲ့အစည်းအခမ်းအနားတွေကိုဒုဝန်ကြီးဒေါက်တာရဲမြင့်ဆွေကဖတ်ကြားဖြေသွားခဲ့ပေမဲ့သူဖတ်ပြသွားတဲ့အစည်းအခမ်းအနားတွေကရေဝူးရဆန်နေတယ်ဆိုပြီးမေးခွန်းမေးတဲ့လွတ်တော်ကိုယ်စားလှယ်ကတန်စစ်မြင့်ရေးဘာကြောင့်ညဉ့်ဉန်းရတယ်လဲလို့လွတ်တော်ထဲဆက်ဆက်မေးခွန်းထုတ်လိုက်ပါတယ်။ဝန်ကြီးဌာနအားလုံးပေါင်းဆက်အဖြေထုတ်ဖို့အချိန်ယူအောင်မှာဖြစ်လို့နောက်မှပဲဖြေကြားပေးနိုင်မယ်လို့လည်းဒုတိယဝန်ကြီးဒေါက်တာရဲမြင့်ဆွေကလွှတ်တော်မှာပြောသွားပါတယ်။ကျောက်ပြုံမြို့နယ်ကတန်စစ်မြေရာပြီးခဲ့တဲ့ဇူလိုင်လကုန်ပိုင်းကတန်ကြီးအောင်ရေပြင်ကျဲပမာဏ2မိုင်လောက်ဖြစ်ပေါ်ခဲ့ပြီးတော့အဲ့နာတဝက်က၅ပစွန်ဖမ်းမိရဖြစ်ခဲ့ပါတယ်။ရေပြင်ညင်ညမ်းခဲ့တဲ့နေရာအနီးတဝက်မှာမရေကျွန်းရင်နဲ့စိတ်ကန်းရှိပြီးတော့ရေနံတဲယူတင်ဖို့ရာရှိပေမဲ့ရေနံရိုဖိတ်တာမရှိဘူးလို့လျှက်စနဲ့စွန့်ရင်ဝန်ကြီးဌာနကညင်းဆိုထားပါတယ်ရှင်။ကျောက်ဖြူအထူးစီးပွားရေးဆောင်ကိစ္စနဲ့ပတ်သက်ပြီးတော့အစိုးရကပွင့်လင်းမြင့်သားစွာခြားပြခဲ့တာမျိုးမရှိဘူးလို့ရခိုင်အမျိုးသားပါတီကပြောပါတယ်။ဒီသတင်းကိုတော့ကိုအောင်သူပြပို့ထားပါတယ်ရှင်။
ရခိုင်ပြည်နယ်ကြောက်ဖြူအထူးစစ်ပွဲရေးဆိုကြောက်ဖြူရင်းနှီးစစ်ကမ်းစီမံကိန်းပထမအဆင့်စာချုပ်ချုပ်ဆိုတာနဲ့ပတ်သက်ပြီးအကျိုးခံစားခွင့်နဲ့ဘယ်လိုထိခိုက်နစ်နာမှုတွေရှိလဲဆိုတာကိုဒေသခံတွေကိုတိတိကျကျချပြထားတာမရှိဘူးလို့အဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီးနိုဝင်ဘာလ10ရက်နေ့ကကြောက်ဖြူမြို့မှာရှိတဲ့ရခိုင်မြို့သားပါတီရုံးမှာရခိုင်မြို့သားပါတီနဲ့ဒေသခံရပ်ဖက်
m i s h a m e a r e Poma, Chenoru, Padi, Chapi Mune, Padi, Mineo, the Kaine, Tine, yeah, the Kameda Padi, Uga, your Tipoma, Chenoru, Semgo, Tiavare. Eddie Dissel Wema, Chapu Tusiwa is so Siman Gainry, Losa Lagaye, Tikai Lana, the Bawa Pawinji, and Chao Yadri, Pidure, Loka, Quella, Yashimu. She looked at her in the net, don't do lining at a car carry jungle soon. You get jawa. A yen low song get it. She the one that was seen my game room. You be doing in a social moon, Mashibu at the Paduri and in a yard. Did I get a yapper a poesy in a bar? Boo bong low song, Doya Melo. Yakani Mogri, Pedro Map, who come to win the Uga Piovar. General Kumu Kua goody that woman in a yaw. General Muria, Paddy, Allah, a yapper, a poesy. Mimi do a poesy in a. Kongsing on my bed, you know, really, be doing that. Cavari, Nizwam, as soon as I get a yam, time is really a people. No, we malashi and nigger, Nibido machine, see why in a good young way, when you tana yoma. Jump you to see why you so. He nesting man gained to him, Yamasuane. See man gained look at where Yashi get it, the Okom Lido, who bound Bodu Nija, Sajo Chosu, Gajawari. Eddie Simangango, Langa, do a window when boom pissable. We eat in a better be a change in Nanka Yarelu. Jump you to see why you so. Simon can go move the Okataga, your so tabar. The Yokomi baga, then I only get a Natasanga Gunedonga. Yamasuyaga share Sangaya Ganunda Yashi Tabi. We just sight of Wumalu Abbey Malay. Let she so a letter ma. Eddie Simangay a pop, then he nanka a chamado. Suyaga don't say Yaganu Pinesang with Yashi Gabby. We just sight to Yamapabar. ဆိုရကတော့ကုမ္ပဏီဘက်ကရရှိလာမဲ့မြင်ငားရန်ကအပါဝင်ပေးလာမဲ့အမေရိကန်ဒေါ်လာတန်300000ကျပ်တွေကနေထည့်ဖို့စီစဉ်ထားပါတယ်။ကုမ္ပဏီဘက်ကတော့အဲ့ဒီစီမံကိန်းကြီးပြီးသွားခဲ့မယ်ဆိုရင်ဒေသခံအလုပ်သမားတသိန်းဝန်းကျင်နဲ့နှစ်စဉ်ကုန်ထုတ်လုပ်မှုတန်ဖိုးအမေရိကန်ဒေါ်လာ300000000နဲ့ဘီလီယံဘူးရှိလာမယ်လို့ပြောဆိုထားပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။ရန်ကုန်တိုင်းလိ
ဒီကနေ့ဆိုရင်ထုတ်လုပ်မဲ့အစီအစဉ်လေးကိုပြောသွားပေးမယ်လုပ်ငန်းပေရော့ဆောင်လဲဆိုတာတော့ရန်ကုန်တိုင်းဆွေရကိုပြန်မေးပြီးမှပြောနိုင်မယ်လို့လဲဆိုပါတယ်။နှွေးမလားစနေရနေ့ပြည်သူ့လွတ်တော်မှာလိုင်းတရားမဲစနာနယ်ကဥဝင်မင်းကလိုင်းတရားမြို့နယ်ထိန်ပင်နောက်ဆုံးစွန့်ပစ်အမိုက်ပုံကအမိုက်တွေကိုမိရှုရှင်လင်းပြီးတော့လက်စစ်တအားထုတ်ယူတာ रे စနစ်တကျအမိုက်တင်တာ रे အမိုက်စုပုံတာ रे စီမံဆောင်ရွက်ပေးဖို့အစီအစဉ်ရှိမှရှိမေးမြန်းခဲ့တာဖြစ်ပါတယ်။ လက်တလောရန်ကုန်လော်ကားမှာတိုင်းစိုးရနဲ့ဂျပန်တို့ပူးပေါင်းပြီးတော့အမိုက်ကနေစွန့်ရင်ထုတ်တဲ့စက်ရုံတစ်ခုတိစောက်ဖွင့်လှစ်ထားပြီးတော့အဲဒီစက်ရုံမှာတရက်ကိုအမိုက်တန်ချိန်60မီရှိနိုင်ပါတယ်။လျှက်စစ်တာကီလိုဝက်9000ထုတ်လုပ်နိုင်ခဲ့တယ်လို့လဲကောင်စီဝင်ကပြောပါတယ်။ဒါအပြင်အမိုက်ကနေစွန့်ရင်ထုတ်ဖို့တိုင်းစိုးရစီမှာတန်တာအောင်ခဲ့တဲ့ကုမ္ပဏီတစ်ခုဟာလျှက်စစ်နဲ့စွန
ထောင်းနေရာဆွန့်ပစ်နေတာဖြစ်ပါတယ်ပြီးခဲ့တဲ့အေဗီလာကထိမင်းအမိုက်ပုံမှာမီလောင်ကျော်မှုဖြစ်ပွားခဲ့ပြီးတော့မိကိုစက်သုံးရက်ကြာအချိန်ယူနှိမ့်သက်ခဲ့ရပူပါတယ်ရေဟုန်တိုင်း 36မြောင်မြို့နယ်ထဲမှာအစင်းမြင့်တင်းသုံးမိဖို့တွေဖြန့်ဝေပေးနေပါတယ်ဒီသတင်းကိုတော့ဥက္ကုကိုကြီးကပေးပို့ထားပါတယ်ရှင်ကိုရီးယားနိုင်ငံနေပညာနဲ့တရုတ်နိုင်ငံကထုတ်လုပ်တဲ့ဒီအစင်းမြင့်မိဖို့တရား43ချောင်းကိုနိုဝင်ဘာလ17ရက်နေ့မှာမြောင်မြို့နယ်ရေလဲကျွရွာမှာအခမဲ့ဖြန့်ဝေပေးနေတာပါဒါကလူတွေကတော့ထင်းနေအများကြီးနဲ့တုံးထားတာဖြစ်တယ်အတွက် အားရပါရမိမထိုးရတဲ့အပေါ်မှာတော့သူတို့နည်းနည်းလေးခက်ခဲရှိပါတယ်။ကျန်တဲ့အခက်ခဲရတော့လုံးဝမရှိဘူး။ဒီမိဖို့ဒီခုနမိကိုထွက်တာတက်တာတွေနောက်တစ်ချက်ကကျွန်တော်တို့ထင်းကုန်ကြမှုတက်တာဖြစ်တဲ့အတွက်တဘာဝပတ်ဝန်းကျင်ထင်းသိမ်းဖို့အတွက်ကတော့တကယ်ကိုမှတင့်တော်တယ်မိဖို့တို့လုံးဖြစ်ပါတယ်။အစင်းမြင့်မိဖို့တွေကို2019ခုနှစ်မတ်လကတည်းက
ဆက်တင်ပြီးမြောင်မြို့နယ်ကကျွာတွေကိုဖျန့်ချီခဲ့ပြီးစုစုပေါင်းမိဘအလုံးကြီး950လုံးဖျန့်ဝေခဲ့ပြီးဖြစ်ပါတယ်ဒီအစင်းမျိုးတွေဟာထင်းကုန်ကြမှုနေပါမှုမိဘမထွက်တာရဲ့အလွယ်တကူပြောင်းဆွေးနိုင်တာကြောင့်ဒေသခံတွေအနေနဲ့စိတ်ဝင်စားကြပါတယ် ဟောင်းကိုယူလာလဲဆိုတော့မတော့ဘူးလေဥစားဝင်စက်တဲ့တော့ကြည့်ပါလိမ့်ရှင်အကျိုးအမြတ်ကသူကလေထင်းကုန်တက်တာလေဒါပြီးတော့မိဘမထွက်ဘူးဆိုတော့ဒီမှာကလေးလူကြီးကျမ်းမာကြီးတွေပေါ့ဟုတ်ကဲ့ဝေကုန်ကျဲကြတဲ့ကောမို့နော်ကျမတို့ထင်းကိုဝယ်ဆိုင်လို့ရှိရင်တစ်ထောင်ဘုံကုန်တာမရဘူးပဲကုန်မှာဆိုတော့အဲ့ဒါကိုလေစိတ်ဝင်စားလို့သုံးလဲသုံးဖို့ကျင်လို့ပါရှင်ဒီအစင်းမျိုးတွေကိုအ
ဒီမိဘအတုံးပြုနေတဲ့ဒေသကရင်ကတော့အစင်းတူကြတယ်လို့ပြောပါတယ်။ဒီလိုကြိုးတဲ့ရှိတာဆိုဒီမှာတော့ခိုင်းမိဖို့တွေကတော့ထင်းဖို့ကုန်မှာပေါ့။ဒီမိဘကတော့ထင်းကုန်ကနေတဲ့အဲ့တော့ဘာချောင်းချာပြီသူတွေလည်းဟာတုံးတဲ့ချင်းပါတယ်။ကြာမရင်လည်းပါညာမိဖို့မဖြစ်တော့ဘောနော်။စတာရင်ကြာမရင်လည်းမိဖို့ပေါ့။အေးဒါရှင်းဖို့လည်းရှိတော့။အများပြီသူတွေလည်းတုံးတဲ့ရှိတယ်။အစင်းမိဖို့ဟာ လာသာ30ခုစစ်စစ်ရာခိုင်နှုန်းစွတ်ချပေးပါရယ်။ငါးစက်ရာခိုင်နှုန်းပို့ပြီးညအောင်ထက်နိုင်တယ်လို့စစ်စစ်ရာခိုင်နှုန်းမိဖို့စွတ်ချနိုင်တယ်လို့မိဖို့ထုတ်လုပ်တဲ့အီကိုအိုင်းကုမ္ပဏီကထုတ်ပြန်ထားပါရယ်။ညအောင်မြို့နယ်မှာဒီလိုမိဖို့မျိုးအလုံး1000ကျွဲဖြန့်ဝေသုံးအောင်ဖြစ်ပြီးအေရီကိုင်းထဲမှာတော့အလုံးရေ9သိန်းဖြန့်ဝေသုံးအောင်ဖြစ်ပါရယ်။ကျွန်တော်ကိုကိုကြည်ပါခင်ဗျာ
ကရင်ရိုးရအစင်းမြင့်တုံးကပြိုင်ပွဲနဲ့စုချင်းမြင့်ပွဲအခမ်းအနားကိုနှွေမလာစတရက်နေ့ကဖအံမျိုးပြည်နယ်တိရိဂွေမှာကျင်းပပြုလုပ်ခဲ့ပါတယ်။ကရင်ရိုးရအစင်းမြင့်တုံးကပြိုင်ပွဲကိုပြိုင်ပွဲဝင်14တင်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့နောက်ဆုံးနေ့တုံးကပြိုင်ပွဲကိုတော့စကားတင်ကိုတင်ရှင်ပြိုင်ရမှာ မုကတိကြီးဝရင်ကျဲမှုတုံးအဖွဲ့ကပထမဆုကိုစခုရရှိခဲ့ပါတယ်။ကရင်ရိုးရဒုံရင်ပြိုင်ပွဲကိုအမှတ်ပေးစီမင်းအရပြိုင်ပွဲဝင်အသင်းတွေကိုအမှတ်ပြပေးထားပြီးတော့ရှင်ပြိုင်ရမှာလဲရိုးရအစဉ်လာနဲ့ကိုက်ညီမှုရှိမရှိတီထွင်စမ်းသစ်မှုရိုးရရင်ကျဲမှုနဲ့ဖီလာဆန့်ကျင်ပြီးတီထွင်စမ်းသစ်ထားမှုဒုံတီးသူတွေနဲ့တေးသင်းသီဆိုသူတွေရဲ့အတန်ကြီးလင်းပြတ်သားမှုစတဲ့အချက်တွေကိုကြည့
ဒီနေ့ကတော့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 
ကျွန်တော်တို့ရေရှမ်းမှုတွေကြောင့်စပားဆိုင်ခင်အေးကတုံးတောင်းကျော်ပျက်စီးခဲ့ပေမဲ့အားလုံးကိုပြန်လဲစိုက်ပျိုးနိုင်ပြီလို့ခရင်ပြည်နယ်အစိုးရကထုတ်ပြန်လိုက်ပါတယ်ပြည်ဖြိုးကျော်ကတင်ဆက်ထားပါတယ်ရှင်ဇူလိုင်လကနေစက်တင်ဘာလအထိခရင်ပြည်နယ်အတွင်းရေကြီးနေမြုပ်မှုတုံးကျိန်တိုင်ဖြစ်ပေါ်ခဲ့တဲ့နေရာမှာမြို့နယ်6မြို့နယ်ကစိုက်ပျိုးပြီးမိုးစပားခင်းတွေပျက်စီးခဲ့တာပါ
တွေရရှိပြီးပြန်လည်အစားထိုးစိုက်ပျိုးနိုင်ခဲ့ပြီလို့ပြောပါတယ်။ဒီနေ့ဆောက်လုပ်ရအောင်အကြီးအကျယ်ဆက်လုပ်ရဖြစ်တော့ကျွန်တော်တို့ဒီစိုက်ပျိုးနဲ့ပတ်သက်ပြီးအောင်ရအောင်ကျန်သူတို့နဲ့ဘုရားကျွန်တော်တို့ဒီနေ့ရဲ့ဒီဘက်ကလာဖို့ကတော့ပြောင်းကြစီအောင်ပဲအချင်းကြီးအဲကျွန်တော်တို့ပြတ်ပြတ်ပြီးတော့ဘုရားရဲ့ဘုရားကဘုရားပြရတာအားလုံးကြည့်ရပါတယ်ခဲ့တော့ကျွန်တော်တို့ဒီဒီလေးမျိုးကိုပြည့်စင်ပါတော့တော်များများမြေမြုပ်ဆုံးရှုံးမှုတော့တော်တော်တွေအနေနဲ့ဒီကြီးလေးမျိုးပါကိုသိနေပါသိနေပေမဲ့အတိုင်းနဲ့အရင်မျိုးများစတောင်းထားရှိမှုဖြစ်တဲ့အတွက်ကျွန်တော်တို့တော်တော်များရဲ့ဆုံးရှုံးမှုပေါ်မှာကခင်ဗျားတို့ကနေပါတဲ့အတွက်ကျွန်တော်တို့ကတော်တော်များရဲ့ယုံကြည်လေးလားမှုရရှိခဲ့တာတောင်သူတွေရဲ့ပျက်စီးသွားတဲ့မိုးစဘာတွေအတွက်စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနကမျိုးစဘာတင်းပေါင်း3000ပြည်내ဆိုရကတင်းပေါင်း9000နဲ့အလှရှင်တွေကတင်းပေါင်း9000နီးပါးပံ့ပိုးကူညီခဲ့ပါတယ်။63နှစ်မြောက်ခရင်ပြည်နယ်နေ့အခမ်းအနားမှာအကူအညီပေးကပ်ခဲ့တဲ့သူတွေကိုပြန်လည်ဂုဏ်ပြုပွဲကျင်းပပေးခဲ့ပါတယ်။ဒီကံဒီလိုရဲ့ဖန်ကြီးကနေပြီးတော့ကျွန်တော်တို့တွေရရှိလာတဲ့ပတ်စံငွေကြေးတွေနဲ့ဒီဒီပတ်ကိုဒီနဲ့ဆက်ပြီးတော့ဘက်ကတောင်းဆိုတဲ့ပုံစံကမျိုးစဘာတွေပြီးတော့တခြားတော့ဒီကနေ့ပို့ပြီးတော့ပေါ့ဆန်တော့ငွေကြေးပေါ့နော်တက်ပြင်းတော့ငွေကြေးတွေပဲကျွန်တော်ထောက်ပံ့တဲ့ဒီအနေထားတစ်ခုအရာပေါ့နော်ကောင်းမွန်တဲ့အနေထားတစ်ခုကိုတွေ့ရှိရပါတယ်ဒါဟိုဘက်ကနေပြီးတော့ဟိုဒီငွေကြေးကိုလက်ခံယူပြီးတော့တုံးသွင်းနေတဲ့အဖွဲ့အစည်းတွေနဲ့လည်းတကယ်ကိုကောင်းမွန်လုပ်ဆောင်ပေးနေတာမျိုးလည်းတွေ့ရပါတယ်
ဒီမီနယ်တွင်မိုးစပါးဆိုင်ပြူဦးဧကလေးသိန်းကျော်ရထားဆိုင်ပြူပြီးဧကသုံးသိန်းကျော်မှာရေကြီးရေရှမ်မှုတွေကြောင့်ဧကငါးတောင်းကျော်ရေနစ်မြုပ်ခဲ့ပါတယ်ဧကသုံးတောင်းကျော်ပျက်စီးခဲ့တဲ့အတွက်ဧကနှစ်တောင်းကျော်ကိုအစားထိုးပြန်လဲဆိုင်ပြူခဲ့ပြီးတော့ကြံမြေတွေကိုအခြားတင်းညာတွေပြန်လဲဆိုင်ပြူခဲ့နိုင်ခဲ့ပြီလို့ကင်းပြည်နယ်စိုးရကကြေညာလိုက်ပါတယ်ကျွန်တော်ပြဖြိုးကျော်ပ
ဒီနေ့ကတော့ဒီနေ့မြို့ကိုပြည့်စင်ပါတယ်ခရမောင်စိုးတုံနေနဲ့မြန်မာနိုင်ငံမှာ ညမြုံမိုင်းပောက်ကွဲပြီးတော့ရွာသူတအူးသေဆုံးပြီးတော့တအူးထံရရှိခဲ့ပါတယ်ခုံငင်းရွာသူတစုဟာရွာကနေဆိုင်ကယ်စီးပြီးတော့ညလန်းအတိုင်းထွက်ခွာလာစင်ပါပဲဆိုင်ကယ်တစ်စီးကမိုင်းထီမီလို့ကြောင်မဲစေယုံကိုပို့ဆောင်ခဲ့ရပြီးတအူးကတော့ဒဏ်ရာပြင်းထန်လို့နှွေမလားစနေရနေ့ညကမန္တလေးစေယုံကြီးစီကိုဆက်လက်ပို့ဆောင်ခဲ့ရပါတယ်ဒါမဲ့စေယုံရောက်ပြီးမကြခင်သေဆုံးသွားတယ်လို့ဒဏ်ရာရသူတွေက
마ပလောင်တိုင်းသူတွေဖြစ်ပြီးတော့ပောက်ကွဲခဲ့တဲ့မိုင်းကတော့ RCSS SSA ရှမ်းတပ်ကမြုပ်ထားတာဖြစ်တယ်လို့နှွေမလာ၁၇ရက်နေ့နေဆွဲနဲ့ထုတ်ပြန်ထားပါဗျ။ RCSS SSA ပြောခွင့်ရဘူမူကြီးဆိုင်ကင်းကတော့သူတို့တပ်ဖွဲ့ဟာပြည်သူလူထုထိခိုက်နေတာစီတဲ့ဆောင်ရွက်ချက်လုံးဝမပြုလုပ်ဘူးလို့ TVB ကိုပြောပါဗျ။အဲ့ဒီနေရာတဝိုင်းမှာလွန်ခဲ့တဲ့၂လလောက်က PSLF TLN နေနဲ့ RCSS SSA တို့တိုက်ပွဲဖြစ်ခဲ့ပြီးတော့နှစ်ဖက်တလဲစီလှုပ်ရှားသွားလာနေတယ်လို့ဒေသခံတွေကပြောပါတယ်ရှင်။မြန်မာနိုင်ငံမှာနှစ်စဉ်ကျင်းပနေကြဖြစ်တဲ့ဟိန္ဒူဘာသာဝင်တို့ရဲ့ရိုးရာပွဲတော်တွေကအထွတ်မြတ်ဆုံးပွဲတော်ဖြစ်တဲ့ဒီပါဝလီပွဲတော်ကိုရန်ကုန်မြို့မြို့တော်ခမ်းမရှိကမဟာဗန္ဓုလာပညာနယ်မှာနှွေမလာ၁၇ရက်နေ့ညပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်။ဒီနေ့မှာမိုးနှင်းငယ်ရွာသွန်းခဲ့ပေမဲ့လည်းပွဲတော်ကိုလာရောက်သူတွေနဲ့စီကားခဲ့ပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာအိန္ဒိယတန်ယုံရဲ့ပူပေါင်းမှုနဲ့ဟိန္ဒူရိုးရာဒီပါဝလီပွဲတော်ကိုအရှားနိုင်ငံတွေကကုန်တယ်တွေမြန်မာနိုင်ငံမှာရှိတဲ့နိုင်ငံခြားတန်ယုံကတန်အမတ်ကြီးတွေနဲ့တန်တမန်တွေဘာသာပေါင်းစုံနဲ့အဖွဲ့အစည်းအသီးသီးကခေါင်းဆောင်တွေစုံညီစွာတက်ရောက်ခဲ့ပါတယ်။ဒီအခမ်းအနားမှာတော့ဟိန္ဒူရိုးရာယဉ်ကျေးမှုအကပရိသတ်တည်သချင်းနေနဲ့လည်းဖျော်ဖြေကပြခဲ့ကြပါတယ်ရှင်။ Internet ဆာမင်နာတွေမှာလူပြောများခေစားနေတဲ့အကြောင်းအရာတွေကိုစူးစီးတင်ပြထားတဲ့ Touring Online အစီအစဉ်ကိုတော့မမိုးမြင့်စင်ကတင်ဆက်ထားပါတယ်ရှင်။မင်္ဂလာပါရှင် DVB ရဲ့ Today Online အစီအစဉ်ကနေကြိုဆိုပါရစေ။ဟုတ်ကဲ့ဒီကနေ့ DVB ရဲ့ Today Online အစီအစဉ်ကနေပြီးတော့စတင်ခြင်းနဲ့ရုပ်သံလေးတစ်ခုကတော့ဒီမှာအမြန်လမ်းမှာညဘက်ရင်စီကန်းလမ်းစီကန်းမလိုက်နာပဲနဲ့မောင်းနှင်နေတဲ့ရုပ်သံဆိုပြီးတော့နိုင်ဝင်းဆိုင်အကောင့်ကနေပြီးတော့ပြီးခဲ့တဲ့စနေနေ့ကတင်ထားပါတယ်။ရုပ်သံမှာဆိုလို့ရှိရင်အားလုံးမြင်တဲ့အတိုင်းပါပဲ။ကိုရင်ကျော်အတိုင်းမောင်းလာတဲ့ရင်အရှိမဒီမှာခရီးသည်တွေတင်ထားတဲ့ light truck ကားကဘေးကနေပြီးတော့ဖြတ်ပြီးတော့ဝင်လာတာပါအဲ့တော့ဒီမှာလည်းရင်မောင်းဖြစ်သူဟာတတိနဲ့မောင်းနေတာမျိုးမတော်တဆမှုမဖြစ်လိုက်ပေမဲ့ဒီလိုမျိုးကွေ့ကျင်တဲ့အချိန်အတင်းဖြတ်ကွေ့ချလိုက်တာမျိုးဟာအင်မတန်ကိုအသက်အန္တရာယ်စိုးရိမ်ရတဲ့အခြေအနေပါပဲခရီးသည်တွေရောကျွန်တော်အကိုပါဒုက္ခရောက်မှာပါတဲ့ဆွဲချလိုက်တဲ့ဘက်မှာလည်းဘေးကအတားအဆီးမရှိတဲ့နေရာဖြစ်နေလို့သာကားလည်းမမှောက်သွားတာတဲ့ဒီဗီဒီယိုဖိုင်ကိုကြည့်မိတဲ့သူအပေါင်းကတော့အခုချိန်အထိတသိန်းကျော်ရှိသွားပြီးတော့ share ကြတဲ့သူအပေါင်း 2,000 ကျော်ဖြစ်သွားပါပြီ။အနည်းဆုံးတော့လူပေါင်းတသိန်းကျော်လောက်ဟာရင်စီကန်းလမ်းစီကန်းကိုလိုက်နာပြီးတော့ဟိုသတိရှိရှိသွားကြလာကြမောင်းနှင်ကြမယ်လို့မျှော်လင့်ရပါတယ်။ Do you speak German? German and 2 3 4 5 6 7 as noising. Who teach you all this? I learn from tourists.အခုဒီမှာမြင်နေရတဲ့ကလေးလေးကတော့တရုတ်ထူရစ်တယောက်နဲ့အပြန်အလှန်စကားပြောနေတဲ့ခမာလူမျိုးကမ္ဘောဒီးယားကလေးငယ်တယောက်ပါသူကထူရစ်တွေကိုအမှတ်တရပစ္စည်းတွေလိုက်ရောင်းတဲ့ကလေးလေးပေါ့နော်သူရဲ့အသက်ကတော့၈နှစ်၉နှစ်လောက်ရှိမယ်လို့ခန့်မှန်းရပါတယ်အဲ့တော့ဒီသူတို့နိုင်ငံရဲ့ဒီတိုးဆိုင်ပေါ့နော်အထင်ကရကဘာလှည့်ခရီးသည်တွေလာတတ်တဲ့နေရာတွေမှာသူကဒီလိုမျိုးအမှတ်တရပစ္စည်းလေးတွေကိုရောင်းချရင်းနဲ့ဘာသာစကားတွေကိုလည်းအဲ့ဒီသူ့စီကနေပြီးတော့လာဝယ်ကြတဲ့နိုင်ငံခြားသားတွေကသင်ပေးသွားတယ်လို့ပြောပါတယ်အဲ့တော့ဒီမှာဆိုရင်သူဟာထိုင်းအင်္ဂလိပ်စင်ကာပူဒေသရင်းစကားနောက်ပြီးတော့တရုတ်ဆိုလည်းသူကကျွမ်းကျွမ်းကျင်ကျင်တချင်းနှောင်းဆိုပြလိုက်သေးနောက်စပိန်ဘာသာဂျာမန်စကားဖိလစ်ပင်မလေးရှားစတဲ့ဘာသာစကားအတော်များများကိုဒါကျွန်းကျွန်းကျင်ကျင်ပြောနိုင်ပါတယ် Philippine I can speak also Salamat Salamat Ate ma kanda Billy isa bula pera pangjasesku bula pera bula chowa bula anak Can you speak Melayu Malaysia Yes 1 2 3 4 5 6 7 8 9 10
Wow, Singapore ได้อ่ะได้อ่าโอเคดีอะคุอัญญ์ด้วยยาล่ะတော့ဒါဒီနှစ်2018ခေါလံဘီယာနိုင်ငံမှာနိုင်ငံတော်အဆင့်တက္ကသိုလ်ဘောင်းဆောင်ဂျွန်ပါပြိုင်ပွဲလုပ်နေပါတယ်အဲ့ဒီမှာအမေရိကန်ပြိုင်ပွဲဝင်ဖြစ်တဲ့ဟိတ်လင်းမစ်ရှယ်အိုဟာရှီရဲ့အနုပညာမြောက်တဲ့ရှင်ပြိုင်မှုပါသူဟာမိုက်ကယ်ဂျက်ဆန်ရဲ့နာမည်ကျော် Moonwalk ကာကွယ်နဲ့ဒီလိုက်ဖက်ကြီးလှုပ်ရှားပြိုင်ပွဲဝင်သွားတာဟာကြီးစုမိသူတွေကိုတော်တော်ပဲချက်သိမ်းထားလောက်အောင်ကိုတက်ကြွစေပါတယ် Okay, ဒီ video လေးကိုတော့ဒါ Mondo Viral Columbia ဆိုတဲ့အကောင့်ကနေပြီးတော့ဒီတင်ထားတာသုံးဖက်ပဲရှိပါသေးတယ်ဒီ video လေးကိုသဘောကျပြီးတော့แชร์ကြတဲ့သူအပေါင်းဟာဆိုရင်9000ကျော်ဖြစ်ပြီးမကြခင်မှာပဲတန်းတောင်ကျော်သွားပါအောင်မယ်လက်ရှိအချိန်ထိသုံးဖက်အတွင်းကြီးစုမိသူအပေါင်းဟာ 54,000ရှိသွားပါပြီ Okay, အဲ့တော့သူ့ရဲ့ဒီအနုပညာမြောက်လာတဲ့ဂျွန်ပါပြိုင်ပွဲဝင်တဲ့အကွက်ကလေးတွေကိုကြည့်ကြည့်ပါအောင်ရှင် Okay, ဒါကတော့ထင်ရောင်မြင်မှအီလူရှင်ဖြစ်အောင်ဖန်တီးထားတဲ့ဒါဘော်ဒီ paint လို့ခေါ်တဲ့ခန္ဓာကိုယ်ဆေးချယ်တဲ့အနုပညာရုပ်တံလေးပါဒါကိုဂျာမန်လူမျိုးဆွဲဆောင်အနုပညာရှင်ယိုဟန် စထရော့တာရဲ့လက်ရည်ပါအဲဒါကို It's Craft Time ဆိုတဲ့ page ကနေပြီးတော့ပြန်ပြီးတော့ဒီဝေမျှထားတာအဲ့ဒီရုပ်တံလေးကိုစုစည်းပြီးတော့ဒီ online မှာအဲပြီးခဲ့တဲ့အင်္ဂါနေ့ရမှတင်လိုက်တာမှာ မူရင် page ကတောင်းမှကြည့်ရှုသူကများသွားပြီးတော့ ပရိသတ်ကတန်းတဲ့ချီပြီးတော့ရှိသွားပါတယ်။ဟုတ်ကဲ့ဒီပြီးခဲ့တဲ့အင်္ဂါနေ့ရမှတင်လိုက်တာလက်ရှိအချိန်ကြီးဆိုကြည့်ရှုမိသူပေါင်း၄တန်းကျော်ဖြစ်သွားပြီ။ရှယ်ကြားတဲ့သူပေါင်းကလည်း6000ခွဲလောက်ဖြစ်သွားပါပြီ။ဒီရုပ်တံလေးကိုကြည့်ပြီးတော့ပဲဒီကနေ့ Today Online အစီအစဉ်ကိုဒီမှာပဲညနာလိုက်ပြရစီရှင်။ မြို့သားဝါရီဟာကျင့်ဝတ်တန်ဖိုးတွေကိုတစ္ဆာဖောင်းမှုပဲလို့ပြင်သစ်သမ္မတဖြစ်တဲ့ဟျူမန်ရီယံမကွန်းကနိုဝင်ဘာလ၁၀ရက်နေ့ကပြောဆိုလိုက်ပါတယ်။ပထမကမ္ဘာစစ်ပြီးဆုံးခြင်းနှစ်တရာပြည့်ပွဲကိုပြင်သစ်မြို့တော်ပါရီမှာကျင်းပခြင်းမှာကမ္ဘာကောင်းဆောင်တွေကိုပြောတဲ့မိန်ကွန်းအတွင်းမှာအခုလိုပြောဆိုလိုက်တာဖြစ်ပါတယ်။သူနဲ့ပေနေတဲ့အကွာမှာတော့အမေရိကန်သမ္မတဒေါ်နယ်ထရ
ုံချပြောဆိုလိုက်ပါတယ်။ Trump ဟာ Imperial ကိုစားရောက်ခဲ့တာအမေရိကန်သားပထမဆိုတဲ့မူဝါဒတွေကိုအကောင့်ထဲဖော်ခဲ့သူလည်းဖြစ်ပါတယ်။ဒီလာထဲမှာကျင်ပါတဲ့အောက်လွှတ်တော်ရွေးကောက်ပွဲတွေအတွင်မဲဆွဲရမှာလဲသူ့ကိုယ်သူအမျိုးသားရေးဝါဒီအဖြစ်ကြေညာခဲ့ပါတယ်။သူကတော့မကွန်းမိကွန်းပြောနေချိန်မှာရှေ့ဆုံးတန်းကနေကြောက်တုံးမျက်နှာကြီးနဲ့ငြိမ်ထိုင်နေခဲ့တာပါ။တနင်္ဂနွေနေ့ကမိကွန်းအတွင်းမှာမကွန်းကမကောင်းဆိုးဝါးအိုကြီးတွေပြန်နိုးထလာပြီလို့ပြောရင်းနဲ့အတိတ်ကိုလှည့်လည်ရှုမထားဖို့တတိပေးပြောဆိုခဲ့ပါတယ်ရှင်။လက်တွင်နိုင်ငံဘီရုတ်မြို့မှာနိုဝင်ဘာလ17ရက်နေ့ကကျင်းပတဲ့16ချိန်မြောက်ဘီရုတ်မာရသွန်ပွဲကိုကမ္ဘာတဝန်းကအပြေးသမား48,800ပါဝင်ဆင်နွှဲခဲ့ပါတယ်။အပြေးသမား1,000က42ကီလိုမီတာမာရသွန်ပွဲကိုပန်းဝင်ခဲ့ပါတယ်။တခြားအပြေးသမားတွေကတော့27ကီလိုမီတာမာရသွန်ဝက်ပြေးပွဲ8ကီလို5ကီလိုနဲ့1ကီလိုပြေးပွဲတွေမှာပါဝင်ဆင်နွှဲပါတယ်။ငင်းချမ်းရေးချစ်ချင်းမြတာနဲ့ပြေးလွှားခြင်းလို့အပေါ်တက်ထားတဲ့ဒီပြေးပွဲဟာပြင်းကနေကျမ်းမာရေးနဲ့ငင်းချမ်းရေးကိုထောက်ကူအားပေးဖို့မျှော်လင့်ထားပါတယ်။ဘီရုတ်မြို့မှာတခါလေအခက်အခဲတချို့ရှိတဲ့ဒီပွဲကဘီရုတ်ကလူတွေကိုညီညွတ်စေတဲ့ပွဲဖြစ်ကောင်းဖြစ်မယ်လို့အပြေးသမားတယောက်ကပြောပါတယ်။နိုင်ငံတွင်းတည်ငြိမ်ရေးနဲ့ဒေသတွင်းငင်းချမ်းရေးအတွက်လက်နွန်ပြည်သူတွေရဲ့မျှော်လင့်ချက်ကိုထမ်းဆောင်ရင်းနဲ့ဘီရုတ်မာရသွန်ကိုကျင်းပလာတာ2003ခုနှစ်ကတည်းကဖြစ်ပါတယ်ရှင်။နိုင်ငံပေါင်း36နိုင်ငံကကမ္ဘာ့ချန်ပီယံနေလာရောက်ပါဝင်ရှင်ပြိုင်မဲ့ Plushy IBSF World Billiard and Snooker Championship 2018ပြိုင်ပွဲကိုနိုဝင်ဘာလ12ရက်နေ့ကနေ28ရက်နေ့ထိရန်ကုန်မြို့တောင်ကလာပါမြို့နယ်မှာရှိတဲ့ Grand Mercure Yangon Golden Empire Hotel မှာကျင်းပသွားမယ်လို့သိရပါဗျ။ဒီပြိုင်ပွဲမှာတော့ Billiard ကစားသမားတွေအဖြစ်အောင်ဆန်းဦး၊အောင်ထေး၊ချစ်ကိုကို၊နေသွေးဦး၊ခင်မောင်ဦး၊ပေါ့ဆ၊ဇော်တန်းထိုင်၊စမ်းမြင့်မင်းစီတူထွန်းအစရှိရဲ့ကစားသမားတွေဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးတော့နာမည်ကြီးဘီလီယက်ကစားသမားတွေဖြစ်တဲ့အန်ဖန်နီ၊ဖီတာဂရေးခရစ်၊ပ
ပရာဖို့ထရာဝတ်အစရှိရကစားသမားတွေလည်းလာရောက်ရှင်ပြိုင်မှာဖြစ်ပါတယ်စနုကပြိုင်ပွဲအတွက်ကိုတော့နောက်ပိုင်းပြိုင်ပွဲတွေမှာစုတစိတ်တွေစက်တိုက်ရရှိလာခဲ့တဲ့စီနီယာကစားသမားကိုထန်းနဲ့အာရှယူနစက်တစ်ချန်ပီယံအောင်ဖြိုးအပြင်တခြားစနုကကစားသမားတွေလည်းဝင်ရောက်ရှင်ပြိုင်ဖို့ရှိနေပါတယ် ဒီပြိုင်ပွဲမှာမြန်မာကစားသမားတွေဟာတခြားနိုင်ငံကပြိုင်ဘက်တွေနဲ့အရင်ပြိုင်ပွဲတွေမှာမကြာခဏတွေ့ဆုံခဲ့ဘူးတာကြောင့်အတွေ့အကြုံရှိနေတယ်လို့သိရပြီးတော့ချန်ပီယံစုရရှိအောင်အပြင်းထန်စူးစမ်းပြင်ဆင်နေတယ်လို့သိရပါတယ်။မကြသေးခင်ကအာရှဖိတ်ခေါ်ပြိုင်ပွဲမှာချန်ပီယံစုရရှိထားတဲ့ကိုထက်ကတော့အာရှအဆင့်နဲ့သာတင်းတိမ်မနေဘဲနဲ့ကမ္ဘာအဆင့်ချန်ပီယံစုရရှိဖို့မျှော်လင့်ထားကြော
ညနေ9:00မှာလဲထမှန်ရရှိတဲ့သတင်းတွေကိုဖြည့်ဆက်ပြီးတော့တင်ဆက်ပေးအောင်ပါ။ကျမတို့ခိုင်ပန်းနေပါ။ကျေးဇူးတင်ပါတယ်ရှင်။